ချစ်ခင်ဒေသအားပါတော်မိဘပြည်သူညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာမိဘပြည်သူများခင်ဗျာမင်းမိုးဆောင်300ဒီပြောင်းလဲလာတဲ့အခါရာသီဥတုဒဏ်များစွာကိုကြံ့ကြံ့ခံရင်းနဲ့လောကဒဏ်ကိုရင်ဆိုင်နေကြရတဲ့ပြည်သူပြည်သားတွေအဲ့ဒီတဲကမှလက်မပေါ်မှာတနေ့ကိုအချိန်ကိုလှုပ်ပြီးတော့ဘဝအတ္တမွေးဝမ်းကြောင်းအတွက်ရုန်းကန်လှုပ်ရှားနေကြရတဲ့ဈေးတွေရဲ့ဘဝအခြေအနေများတဲ့အခါအခုဆိုရင်မိုးရသည့်ကာလအတွင်းသူတို့ရဲ့စကားသံများကိုမိဘပြည်သူများကြားသိအောင်ရိုက်ကူးတင်ဆက်ပေးမှာပဲဖြစ်ပါတယ်ပြပြသူများခင်ဗျာရန်ကုန်မြို့ရဲ့အဓိကမြို့နယ်6မြို့နယ်ရဲ့ပလက်ဖောင်းတွေပေါ်မှာအတံမွေးဝမ်းကြောင်းပြုလုပ်နေကြတဲ့ဈေးတဲ့တွေရဲ့မိုးရင်းကာလဘဝအခြေအနေများကိုခုလိုပဲတွေ့မြင်ခဲ့ရပါတယ်ချစ်ခင်ဒီဇာအပါတော်မိဘပြည်သူညီကိုမောင်နှမများခင်ဗျာဘဝများစွာတဲ့ကကိုဘွားကိုအချင်းနေရရာဒီဥဒုလိုက်ရုံးကန်လှူရှားနေကြရတဲ့လမ်းမဘော်ကအပြစ်ကင်းမဲ့စွာဈေးတည်းရဲ့ရုံးကန်လှူရှားမှုများကိုတင်ပြရိုက်ကူးတင်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာကြည့်ရှုအားပေးကြတဲ့မိဘပြည်သူညီကိုမောင်နှမများအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ